ကလတိုက်ချော့ခဲ့တာပေါ့နော်ဒီလိုမျိုးချော့ခိုက်လိုက်လို့ဘသူတူတယောက်ကမှထိခိုက်ပါစေဘသူ့မှဟိုဘယ်လိုပြောမလဲထိခိုက်သွားပါစေဆိုတော့ရည်ရွယ်ချက်တော့တစ်စက်မှမရှိပါဘူးရှင်ဤသစ္စာစကားမှန်ကန်ခဲ့ရင်ပေါ့နော်မှန်ကန်ပါကအင်မီခုသွားတဲ့ဒေါက်ရှောက်လမ်းတိုင်းမှာပေါ့နော်ခါတိုင်းထက်ကိုမှဘာခလုံးမှအင်မီမတွေ့ချင်တော့ဘူးပေါ့နော်နောက်ပိုင်းတက်လာသူတို့ DJ တွေနဲ့ထက်လို့ထဲဘာဖြစ်တက်လာတော့အင်မီနည်းနည်းတယောက်ချင်းစီကိုလိုက်ရှင်ဖို့ကြတော့အဆင်မပြေဘူးလေနော်အခုတော့မှပါလေတိုက်ကနာကဖို့တဲ့ဒါလာငားနေကြရပေါ့နော်ဆိုတော့မြားလူမျိုးစိတ်တော်မဟုတ်ဘူးလှုပ်လိုက်တဲ့ဟာလေးတွေကျိုးတရက်မှုလေးတွတ်ရှိတာပေါ့နော်အခုတော့မှပါလေတိုက်ကနာကဖို့တဲ့ဒါလာငားနေကြရပေါ့နော်ဆိုတော့မြားလူမျိုးစိတ်တော်မဟုတ်ဘူးလှုပ်လိုက်တဲ့ဟာလေးတွေကျိုးတရက်မှုလေးတွတ်ရှိတာပေါ့နော်ဆိုတော့ဟိုတွေ့ရမတွေ့မှာပါအများန်ဒီပုဂ္ဂိုလ်ရဲ့သားသမီးတကယ့်ကိုဝိပဿနာအားထုတ်တော့မယ်ဒီဇိုင်းမမအားထုတ်တော့မယ်ဆိုချိန်တဲ့ချိန်မှာမှအဘတို့အပြင်ဟိုပါပေါ့ဒီလိုပဲပေါ့စီးလေးတစ်ခုပေါ့နော်အခုဒေါက်ရှောက်ကတော့လော်ကီထဲမှာကိုသွားနေသမျှဒေါက်ရှောက်ကတော့ကိုရဲ့ပုဂ္ဂိုလ်နဲ့လက်တွဲပြီးတော့ပဲသွားမယ်လို့တော့စိတ်ထဲကထက်ထားပါတယ်အဲ့ဒါတော့မိဘတွေနဲ့တော့မတိုင်ပင်ရသေးဘူးပေါ့နော်အများတန်းမိဘရဲ့ဒီအများတန်းဥထိတ်ထားတယ်လေတခုခုဆိုရင်အเจ้าညင်ရတော့ဘယ်စကားကိုမှလည်းမပြောပါဘူးအเจ้าနေကအဲ့လိုမျိုးသွက်ဖြစ်လာတယ်ဆိုတော့လေအရာအလုံးကသူ့အเจ้าနဲ့သူပါပဲဟိုကိုလည်းဘာမှဒါပေမဲ့ဒီဘက်မှာလည်းပွဲတေးဥဆောင်နေလည်းလက်ခံထားရရှိတယ်ဒါလည်းလုတ်တယ်ပေါ့နော်ဆိုတော့အဲ့လိုဖြစ်နေတယ်အခုပိုင်းမှာတော့ခုမြင်တဲ့အတိုင်းပေါ့ကားချင်းလည်းကားချင်းပဲဘာလို့ပြောလို့ရလဲအဲစိတ်ထဲကနေဒီကိစ္စကိုလှုပ်ချင်တယ်ဟိုတကယ်ကိုစိတ်ထဲမှာညဘက်သူတို့မနဲ့ပိုင်ဆိုဒီလိုညမျိုးမှာသူတို့ကကိုယ်လာဆက်သွယ်လို့ရှိရင်လှုပ်ဖြစ်ရင်လည်းလှုပ်မှာပေါ့နော်အကုန်လုံးတော့ no တို့ yes တို့အတိအကျမပြောပါဘူးဟုတ်ဒီလိုမျိုးဟိုဘယ်လိုပြောမပြောတော့မပြောတတ်ဘူးဖြစ်နေတာပေါ့နော်ကိုယ်လည်းတစ်ခါမှမလှုပ်ဘူးဒါတိုက်ကိုယ့်ရဲ့သုံးတိုက်ပေါ့နော်ရှေးဆိုင်ရံမှာရှန်အန်အစောဘွားတိုက်ရယ်စဘွားတိုက်ရဲပြီးတော့ငကားတိုက်ရဲဆိုတော့တခါတည်းချော့လက်စနဲ့ဟိုကမေးတယ်ပေါ့နော်စာရီပါပါလာတယ်ကလတိုက်ပါတခါတည်းဒီနေရာမှာအပီးလှုပ်လိုက်မယ်ဆိုရတယ်တဲ့ဘာဖြစ်ဘူးဒါကလည်းတားမြစ်ထားခြင်းမရှိဘူးပေါ့နော်ဟိုပုတ်ကိုတိုက်ရဲပုတ်ကိုတဘာဝပဲလေကိုကလေးကိုသိကိုတောင်းကိုထောက်ကိုတိုက်တယ်အများကြီးရှိတယ်ရတယ်တိုက်တယ်ပြောရင်ပြောတာပဲဆိုပြီးတော့မှအမီလှုပ်ဖြစ်ခဲ့တယ်ပြီးတော့ကိုရဲ့ငွေကြေးတွေကျဲတယ်ပေါ့နော်ဝတ္ထုငွေလေးတွေဆိုတော့တို့ရသွားတဲ့လူကစစ်ချမ်းသာပြီးတော့မှတို့ရဲ့သုံးဖို့မဟုတ်ဘူးအင်မြအဆောင်တစ်ခုနေနဲ့ဟိုစိတ်ထဲကပေါ်လို့လှုပ်ခဲ့တာပေါ့နော်ကိုလည်းဟိုအဓိဋ္ဌာန်၅ရက်ပေါ့တက်တက်လော့လဲစားတယ်အဓိဋ္ဌာန်လေး၅ရက်မြောက်နေ့မှာဒါလေးလှုပ်ဖြစ်ခဲ့တယ်ပေါ့နော်အဲ့ဒါကြောင့်ဒီငွေကြေးတွေရခဲ့တဲ့လူတွေဒီအဆောင်တစ်ခုဖြစ်နေအဲ့ထဲမှာထည့်ပြီးတော့မှတစ်ခုခုဆိုရင်ဟိုကိုတီလာနဲ့ထိုက်တန်တာတော့ရမှာပေါ့နော်ဒီဟာလေးကိုဆွတ်တောင်းလိုက်လို့တီလာ30ပဲရှိလို့ရှိရင်10နဲ့ထိုက်တန်တဲ့ရပဲရမှာပေါ့ဆိုတော့မယုံမရှိပါနဲ့လို့တစ်ခုခုဆိုရင်ဆွတ်တောင်းကြည့်ပါလို့အဘထွက်ပွဲတော့ပဝါ81ထဲအမီဝေခဲ့တဲ့ဟာပဝါရတဲ့လူတွေကအမီစီကိုပြန်ပြောတယ်ဟိုစူပါရေးတွေကောင်းလို့တဲ့ကိုကတော့လက်ဆောင်ဖြစ်ပေးလိုက်တာတော့သူတို့ကယုံကြည်တော့ဖြစ်ကြိုးပေးကောင်းတာပေါ့နော်စီးပွားရေးလေးကောင်းလာတယ်တဲ့ပြီးလို့ရှိရင်ဒီဟိုကျမရေးတစ်ခုခုဆိုချစ်စုတင်တယ်တဲ့အဲ့လိုမျိုးလေးလာပို့တဲ့အတွက်အမီလည်းပြန်ကြရတော့စိတ်ချမ်းသာပါတယ်ဆိုတော့လှုပ်လိုက်တဲ့အရာလေးတွေကပေါ့နော်ဟိုကြိုးပေးပေါ့နော်ကိုကတော့ဒီပဝါလေးရတဲ့လူကခொနည်းရတာဘယ်သူပဲရစိတ်ချမ်းသာပါစေဟိုတောကတွေဘာဖြစ်အခုစင်ပြေသွားပါစေဆိုတဲ့နှလုံးအိမ်ရဲ့စေတနာနဲ့ပေးလိုက်လို့တစ်ဖက်လူရဲ့ခံစားမှုလေးတွေကလည်းကောင်းတယ်လို့အမီမြင်ပါတယ်အမီရလေဒီလိုမျိုးအမီရကလတိုက်ချော့ခဲ့တာပေါ့နော်ဒီလိုမျိုးချော့ခိုက်လိုက်လို့ဘသူတူတယောက်ကမှထိခိုက်ပါစေဘသူ့မှဟိုဘယ်လိုပြောမလဲထိခိုက်သွားပါစေဆိုတော့ရည်ရွယ်ချက်တော့တစ်စက်မှမရှိပါဘူးရှင်ဤသစ္စာစကားမှန်ကန်ခဲ့ရင်ပေါ့နော်မှန်ကန်ပါကအမီခုသွားတဲ့ဒေါက်ရှောက်လမ်းတိုင်းမှာပေါ့နော်ခါတိုင်းထက်ကိုမှဘာခလုံးမှအမီမတွေ့ချင်တော့ဘူးပေါ့နော်အဲ့လိုမျိုးလေသစ္စာတခါတည်းဆိုချင်ပါတယ်ဘာလို့လဲဆိုတော့ကိုယ့်ရဲ့ဟိုကိုယ်လည်းဟိန္ဒူမှာအနွယ်ဖြစ်တော်လေကိုယ့်ရဲ့ပုဂ္ဂိုလ်နဲ့အတူတူဟိုဒီလိုမျိုးလေငွေကိုကြေးကြခံအခြေကိုခံပြီးတော့လှုပ်တာလေနော်ဒါကကိုလို့ရှိရင်အမေအများကြီးကုန်တာလေဆိုတော့အဲ့ဒီပုံမှာဩငါနဲ့ပျော်ပါလိုက်လို့အတူတူငါရဲ့မမြင်ရတဲ့ကလတိုက်တဲ့ပုဂ္ဂိုလ်လေးစစ်ချမ်းသာသွားပါစေဟိုတဦးနဲ့တဦးအเจ้าပြုတ်ပြီးတော့မှတချို့ပိုင်းလေးတွေမှာကို
လောက်ခဲ့ရလေးတွေကိုကိုကြီးထောက်ပတ်ပေးခဲ့တာလေကျေးဇူးတင်ပါတယ်ဆိုတော့ဟာလေးနဲ့အမီကလောက်ခဲ့တာပေါ့နော်ဆိုတော့အဲ့ဒီပုံမှာလည်းပဲနောက်ပိုင်းတက်လာတဲ့တို့ DJ တွေနဲ့ထက်လို့ထဲဘာပြီးတက်လာတော့အမီနေနဲ့တယောက်ချင်းစီကိုလိုက်ရှင်ဖို့ကြတော့အစင်မပြေဘူးလေနော်ဆိုတော့အမီလောက်လိုက်တဲ့အရာဘယ်လောက်လို့ဘသူ့မှာတော့ထိခိုက်ပါစေဘသူကကြတော့ဒါရီကိုမြင်လို့စစ်စစ်ရင်သွားပါစေ
ဒီအဘပစ်ပြီးလို့ရှိရင်နည်းနည်းခန္ဓာလေးတော်တော်ပြီးလာပြီပေါ့နော်အဲ့မီလဲဒီမလေးရှားမှာတည်းကလဲကိုတိုင်တယ်ပြီးလောက်ခဲ့တဲ့အရာလေးတစ်ခုပြီးတစ်ခုပုံပြန်ဖော်တာပေါ့နော်အဲ့ဒါကြောင့်လဲစိတ်ထဲကတစ်ခုပြီးတစ်ခုကတိလေးတွေပြီးလာတာနဲ့မြအမီစိတ်ထဲမှာနေရထိုင်တာပေါ့ပါလာတယ်ဟိုတက်ကြွလာတယ်ပို့ပြီးတော့အဲ့လိုမျိုးမြင်ပါတယ်ဟုတ်အဲဟိုပေါ့နော်တချို့ကလည်းတိရုပ်ဆောင်မဲ့လို့ဒီတိုင်းလေးလှလှလေးပဲနေလို့ပြောတယ်ပေါ့နော်အခုလည်းလှပါတယ်လို့အရင်ထက်အများကြီးတော့မှလှလာသေးတယ်လို့အခုဆိုရင်ပိုတော်မှနူးညံ့ပြီးတော့မှအများကြီးတွေ့ရမှာပေါ့နော်ဆိုတော့အဲဒီပုံမှာကျတော့အမီကိုဟိုကောင်းတာမြင်တာပဲဖြစ်ဖြစ်မကောင်းတာမြင်တာပဲဖြစ်ဖြစ်အမီကအမြဲတမ်းမေတ္တာထားပါတယ်လို့ဒါလေးတော့ပြောချင်တယ်ပြီးလို့ရှိရင်အမီခုတချင်းတစ်လေးထွက်ထားတာလည်းကြည့်ပြီလားလို့အမီစံပူတဲ့ဟာပဲကတာပဲကြည့်နေလားမသိဘူးပေါ့နော်တချင်းတစ်လေးလည်းကြည့်ပါဦးလို့ပြီးလို့ရှိရင်နောက်ထွက်မဲ့တချင်းလေးတွေပေါ့နော်ပြီးရင်နောက်ထွက်မဲ့တချင်းကတော့အမီစံကိုယ်တိုင်ရေးထားတယ်ပေါ့နော်အခုချိန်နဲ့ကွတ်တိတော့ဖြစ်တဲ့တချင်းလေးလို့လည်းပြောလို့ရတယ်ဆိုတော့အဲ့တချင်းထွက်လာရင်လည်းနည်းနည်းဟင်ကနဲဟာကနဲတော့ဖြစ်သွားမှာလားမသိပါဘူးဟုတ်ကျေးဇူးများတင်ပါတယ်ဟုတ်